စ်ကောင်စီကိုတော်လှန်ဖို့ရဟန်းဘဝကိုစုံခွာပြီးလက်နက်ကင်တော်လှန်ရေးသမားအဖြစ်ကူးပြောင်းသွားတဲ့တန်ဃာတော်၁၀ပါးကျော်အထိရှိနေပြီလို့ရွေးဦးတော်လှန်ရေးမှာပါဝင်နေတဲ့တန်ဃာတော်တွေကမိန့်ပါတယ်။ဒါလက်လန်းမိတဲ့အရေးအတွက်သာဖြစ်ပြီးဒီထက်ပိုများနိုင်တယ်လို့ဆိုပါတယ်။ဒီကြေကြေမရပဲနဲ့အစီအမိုင်းနဲ့မစင်နေကြတယ်မှာတော့ဖြစ်နိုင်တယ်။မိရသူကအရင်ဒီပါရီတက်စင်ပန်းလီပါမယ်။ရန်ကုန်ပါမယ်။ရန်ကုန်မန္တလေးတော့ကနီတချို့ကကြည့်အောက်ပိုင်းကကြည့်တချို့အပိုင်းကြီးမှာလည်းနှစ်ပါးသုံးပါးတော့ရှိတယ်လို့လည်းကြားတယ်။အဲဆင်းရနာရှင်ကိုဒီတိုင်းနဲ့တော့ပို့ပြီးတော့ငင်းငယ်သာဆန္ဒပြအောင်လည်းမလုံးလောက်ဘူး။လက်နက်တိုင်းဒီယူပေါင်းသွားတဲ့အောင်လို့လက်နက်တိုင်းဒီကောင်းတယ်မှရမယ်ဆိုတဲ့အခြေအနေထွက်သွားကြတာဆုံးသုံးပိုင်းကြီးထွက်ကြတာဆိုတော့အခုချိန်တော့အများကြီးတော့နိုင်ငံစင်နဲ့နေပြီးကြတာဟုတ်ပဲကြားမိတယ်။ဆီသာသောခေါင်းဆောင်များချက်ချင်းလို့ချက်ချင်းလို့ဖေဖော်ဝါရီလ၁ရက်နေ့ဆက်ရနာတင်ပြတဲ့နောက်အစောပိုင်းကာလတွေမှာရဟန်းရှင်လူကျောင်းသားပြည်သူတွေနဲ့အတူဒီမိုကရေစီပြန်လည်ရရှိရေးအတွက်ဆန္ဒပြတောင်းဆိုရမှာပါဝင်ခဲ့တဲ့တန်ဃာတော်တွေကတချို့ဟာအယက်သားပြည်သူတွေအပေါ်စစ်ကောင်စီရဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေကြောင့်လူထွက်ပြီးလက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့ကြတာပါလူထွက်ပြီးကိုယ်တိုင်မပါဝင်ပေမဲ့လက်နက်ကင်တော်လှန်ရေးအတွက်ကူညီနေကြတဲ့တန်ဃာတော်တွေများစွာရှိနေပြီးကိုယ်တိုင်လည်းတော်လှန်ရေးအတွက်ကူညီထောက်ပံ့ပေးနေတယ်လို့တရီးလင်္ကာနိုင်ငံမှာလက်ရှိသတင်းသုံးရင်းပညာတင်နေတဲ့စကိုင်းတိုင်းကနီမြို့နယ်ကတန်ဃာတော်တပါးကအခုလိုမိန့်ပါတယ်ဒီအခုအာနန္ဒင်းမဟာလာအုပ်စုကြောင့်မို့ဒီလိုမဖြစ်မနေဖြစ်ရတာအများကြီးပဲအများကြီးပဲအခုဆိုလေဒီအခုဦးဇင်းတို့ကို၌ကလည်းပဲဒီထဲမှာထဲထဲဝင်ဝင်နဲ့ဟိုလက်တွေ့တော့ဦးဇင်းတို့ဟာဒီတူမီကင်နဲ့နေထားတော့မဟုတ်ဘူးဒါပေမဲ့တူမီကင်ရဲ့အဖွဲ့တွေကိုသူတို့ရဲ့လူအပ်တာတွေကိုပစ္စည်းပစ္စည်းအကုန်လုံးပေါ်တော့ဆေးဝါးကအစားဒီသူတို့ကောက်ကွေးပစ္စည်းအစားအဲ့ဒါမျိုးတွေပံ့ပိုးပြီးလုပ်ပေးနေတာရှိတယ်ပေါ့နော်အဲဖုန်းဖုန်းနေနဲ့ဒီမြင်းချံပဲတရားတချို့ဒီမိတ်ဆွေတွေနဲ့ဆက်ဆက်တဲ့ဖုန်းကြီးတွေရှိတယ်ဟို50လောက်ရောက်တဲ့ဖုန်းကြီးတွေတောင်မှသူကအဲ့မှာဒီစာတင်စာချလုပ်နေတဲ့ဖုန်းကြီးတွေတောင်မှသူကထွက်သွားပြီးတော့အဲ့ထဲကိုရောက်သွားတဲ့ဆောင်တွေကြောက်ကြားတယ်ပေါ့နော်ခုကဖုန်းကြီးတွေနဲ့စဉ်းစားကြည့်ကြရတာဟိုလူမပြောနဲ့ဒီအသက်ရှိတဲ့ဆက်ကစားပြီးမတက်နဲ့ဆိုပြီးတော့ဟောနေတဲ့လူတွေကဒီမိစ္ဆာကောင်းမျိုးဟုတ်တယ်မလားလက်နဲ့ကင်ပြီးတော်လှန်ရပြီဆိုတော့လားစဉ်းစားကြည့်တော့ဘောနော်မေလာ28နေ့ကမန္တလေးတန်ခါတမကတပိတ်စစ်ကြောင်းမှာဖမ်းဆီးခံရပြီးတလားကျော်အကြာမှာပြန်လည်လွတ်မြောက်လာခဲ့တဲ့အရှင်ရာဇိန်နာကလည်းလက်ရှိမှာသူတငယ်ချင်းအပါအဝင်တန်ခါတော့၅ပါးဟာဆရာနာရှင်ကိုတော်လှန်မှုလူထွက်ပြီးစစ်ပညာသင်နေကြတယ်လို့မြန်မာနိုင်ငံကအတည်ပြုပါတယ်ဒီတော့နောက်ရက်နေ့မှာသုံးရောက်ပြီးတော့ဒီနေ့အချက်တွေအချိန်ရခဲ့ပြီးပါတယ်ဒီဒီကအဲ့နဲ့ဟိုပြန်လမ်းမှာအတူတူပြောနေရတာဆိုတော့၅ပါးလောက်ပဲဒီကနေ့ကအတူတူနေတာပေါ့နော်ပြန်နေနေရာတွေမှာအဲနေရာတွေမှာတဲ့သုံးရောက်နေပြီးတစ်ခုမှပြီးတော့ပြန်နေတဲ့ချိန်တွေတက်နေမှာပေါ့ဒီလိုလူထွက်ပြီးလက်နက်ကင်လမ်းစဉ်ကိုရွေးချယ်သွားတဲ့တန်ဃာတော်တွေဟာမြန်မာနိုင်ငံကတည်ပြုနိုင်တဲ့အရေးအတွက်အရာဆိုရင်၁၀ပါးရှိပြီးသူတို့ဟာ PDF တပ်ဖွဲ့ဝင်တွေဖြစ်လာသူတွေရှိသလိုတချို့လည်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပူးပေါင်းပြီးကိုယ်တိုင်တိုက်ပွဲဝင်နေကြပါပြီ။ဆရာနာသိမ့်မှုကိုနေ့စဉ်ရက်ဆက်ကန့်ကွက်ဆန္ဒပြနေတဲ့မန္တလေးတန်ခါတမကကဥဆောင်တန်ခါတော်တပါးကတော့ပရိယတိစာပေတွေလေးလာတင်ယူနေတဲ့တန်ခါတော်တွေခုလိုလက်နက်ကိုင်တော်လှန်ရေးထဲမှာပါဝင်နေရတာကိုစိတ်မကောင်းမိမဲ့ဆရာနာရှင်ကြောင့်ပြည်သူကိုကာကွယ်ဖို့ရွေးချယ်ခဲ့တဲ့သူတို့ရဲ့လုပ်ရက်ကိုလေးစားတယ်လို့ခုလိုမိန့်ပါတယ်။ဒီတန်ခါတော်ရနာချင်းရဲ့လူမသားမှုပေါ့လူမသားမှုအဲ့ဒါတော့အဲ့ဒါကတော့အဲ့ဒါဒီလူမသားမှုကြောင့်မလို့ဟိုပို့ပို့ပြီးတော့မှဒီစံဃာရရဲ့ဒီမခံနိုင်တဲ့ပေါ့နော်ဒီစားကြီးတရားမျှတမှုတို့ပို့ကြည့်လို့ရရှိကြည့်တဲ့ပို့ပြီးတော့ခိုင်မာသွားနေတာပေါ့နော်ဟိုသူကလည်းသူတို့တော့ကလည်းဦးစင်းနေနေဦးစင်းနေနေစိတ်လည်းမကောင်းမကြိုင်နဲ့သူတို့ရဲ့ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့လည်းပထမကြီးတန်းအောင်မြင်ပြီးမန္တလေးဗုဒ္ဓတက္ကသိုလ်နောက်ဆုံးနှစ်တက်ရောက်နေသူအရှင်ပညာသီရိတဖြစ်လဲကိုမောင်မောင်တော်ကလည်းသူ့အနေနဲ့လူထွက်ပြီးလက်နက်ကင်တော်လေသမားဖြစ်လာရတဲ့အကြောင်းမြန်မာနိုင်ငံကိုခုလိုပြောပြထားပါဗျာ။မင်းမလာ28ရက်လို့မျိုးဆိုရင်မျက်စိစင်မှာဖြစ်သွားတဲ့ဟာမျိုးတွေဟိုမှာပြစ်ခတ်ခံရတဲ့ကလေးတွေကိုမျက်စိရှိတယ်ကနောက်ဟိုမှာမိုးကောင်းကြောင်းတိုင်းမကိုရင်လေးစတောပွဲလောက်တာလူမျိုးတွေမှာကိုရင်လေးတွေဘာမှမဟုတ်ကြဒီတိုင်းခေါင်းကနေနေနဲ့ဒီတိုင်းမှာငင်းကြအောင်လို့စုတောင်းကြီးမြေတားတုတ်လေးကြွတာဒါမျိုးတွေကိုရိုင်းရိုင်းဆိုင်ဆိုင်နဲ့ခေါင်းနိုင်နဲ့တက်ရင်းချုံချက်အလိုမျိုးတွေလောသွားတာကြောင်းလိုက်တဲ့ကိုတက်တက်ကြီးနေနဲ့ခေါင်းငင်းနေတာလို့
အားညာဆိုပြီးတော့ဆဲဆိုဝင်ရောက်လာတာတွေဒါမျိုးကရဟန္တာကတွေမျက်စိချေနားချေကိုတနပ်ကြောင်းကြီးတွေနဲ့ဝင်လာတာမျိုးတွေအဲ့လိုတွေမှာကျွန်တော်အနေနဲ့တော်တော်လေးကိုခံပြောပါဒါမျိုးတွေဒီကောင်းနေအာနာရှင်ရဲ့သဘောအောက်မှာကိုအဲ့ဒီထောက်ပြနေတဲ့ဒီစက်သားတွေကြည့်ပြီးတော့ကျဲတွေကြည့်ပြီးတော့ပုံပြီးတော့ကိုခံပြန်တော့အားချက်လာတာမျိုးကြောင်းရတယ်ပေါ့ဆရာနာဒိန်းနာအခုဆိုခုနှစ်လကျော်ရှိလာတဲ့အထိတန်ဃာတော်တွေအပါဝင်ပြည်သူလူထုအလွာဘောင်းဆောင်ဟာစစ်ကောင်စီတပ်ဖွဲ့တွေရဲ့နေနှင်းမှုတွေကြားကနေအာဏာသိမ်းမှုကိုဆန့်ကျင်ကြောင်းပုံစံမျိုးစုံနဲ့ဆက်လက်ပြသနေကြဆဲပါဆရာနာရှင်ကိုတာသနာပေါင်တွေကနေဆက်လက်ဆန့်ကျင်နေတဲ့မန္တလေးတန်ဃာတမကဦးဆောင်ဆရာတော်တစ်ပါးဖြစ်သူဦးအားစာရာကတော့လက်ရှိအချိန်မှာတာသနာပေါင်ကိုဆွတ်လုပ်ပြီးဆရာနာရှင်ကိုလက်နက်ကင်တော်လှန်နေတဲ့ညီတော်တွေကိုတော်လည်းရင်အောင်မြင်တဲ့အချိန်ကျရင်ယဟန်ဖြစ်နေပြန်မြင်ခြင်းနဲ့လို့မိန့်ကြားလိုက်ပါတယ်ခင်ဗျာဒီဆရာနာရှင်ပြမကျန်သူတို့ရဲ့ပြုံးပြချက်ကိုဟိုစောစောနေနေနဲ့လက်ကင်သွားလိမ့်မယ်လို့ကျွန်တော်အလိုကြောင့်ရှိတယ်ဒီကဲလို့ဒီဆရာနာရှင်ကနေမြတ်ကျွန်တော်တောက်တင်နိုင်ပြီးရချင်းတော်လည်းအောင်မခံတဲ့ချိန်မှာသူတို့ကိုဒီနေ့နဲ့ယဟန်တော်တွေနေနဲ့ပြန်ပြီးတော့မြင်ကြပါတယ်ဒီနေ့နဲ့လူလေသွားတဲ့လည်းဒီမကောင်းတိုင်းနဲ့ဒီကမှာပြန်ကြည့်လို့ရှိရင်တို့ရဲ့ဂျုံကြည့်ချက်ကိုဟိုတက်ဆက်နေတဲ့စုကန်သွားတဲ့လူတွေကိုလည်းနေနေကြည့်ပါပါ